ဝဲစဉ်နံပါတ်3ရှင်ပင်ထိုးသက်နိုင်ရန်အတွက်ကျိုးပိုင်းတိုင်ပင်ဆောင်ရနိုင်ရင်ဆရာဦးကျော်တင့်စင်းပေါ်နေရာယူပေးပါခင်ဗျာဝဲစဉ်နံပါတ်3စိုင်းမိုးစုရိုးရာချာအနီတော့စင်းပေါ်တက်ပါခင်ဗျာစိုင်းမိုးစုရိုးရာချာအနီတော့စင်းပေါ်တက်ပါခင်ဗျာလူကျော်ရှမတလန်ကတော့စိုင်းမိုးစုရိုးရာချာနဝိကလတဲ့မှဖြစ်ပါတယ်ခင်ဗျာအပြာတော့ကရင်ဆိုင်ရှင်ပြိုင်ထိုးတတ်မဲ့ဖြိုးကို STL ရိုးရာနဝိကလတဲ့အပြာတော့စင်းမြေပေါ်တယ်ပါခင်ဗျာအပြာတော့ကတလန်မောင်းကတော့ဖြိုးကို STL ရိုးရာနဝိကလတဲ့မှဖြစ်ပါတယ်ခင်ဗျာဘယ်ရှင်းထိုးမလားလက်ကြရင်မလောက်ဘူး ပထမချိန်နဲ့ ready go ကိုယ်လည်းနော်ကိုယ်လည်းနော်ဒီကပါတေနေတော့လေငါချာကိုမယ်နော် ရစီတဲ့ချိန်ပါခင်ဗျာဒါတော့ တော့ ထောက်လာခင်ဗျာ ဟိုင်း ဟုတ်တယ်ဒီခင်ဗျာ နေ အားတောင်းလာခင်ဗျာအားတောင်းလာပါလေရှင်မကြီးစက္ကန့်20ပဲရှိပါသေးတယ်ခင်ဗျာဖြိုးကိုဘက်ကနေပြီးတော့ဒီနေ့နားတောင်းမယ်ကိုနံပါတ်1ကိုတောင်းရဖြစ်ပါတယ်အမတ်စင်ကတစ်ချိန်အနားတောင်းမှာကလည်းအမတ်စင်တစ်ချိန်အမတ်စင်တစ်ချိန်ရှိတော့ပါခင်ဗျာအချီတော်လည်းမှာအမတ်စင်3ချိန်ဒီတစ်ချိန်ခံရရင်အရှုံးအပြည့်အမှန်မှဖြစ်တယ်လို့အချီများတွေမှာအမတ်စင်4ချိန်ဒီတစ်ချိန်ခံရရင်အရှုံးအပြည့်အမှန်မှဖြစ်တဲ့အကြောင်းကြိုတင်ပြီးတော့ပြပြရပါခင်ဗျာ
15စက္ကန့်အခုလူများရှင်းပါဗျာ ညဆင်းမယ် ကျန်ရှိနေတဲ့တစ်မိနစ်နဲ့36စက္ကန့်ကိုဖြည့်ထိုးမှသာလေပထမရှိပြီးပါပြီ ဟာ 好的ဗျာ ဟာ ဘိုးရတဲ့ဝင်နေများစစ်စစ်အာအာကျောင်းသားတွေခေါ်တယ်ဗျာတိုင်းနေလာတယ်ဗျာ ဟာ ပါပဲဗျာဒီထောင်ပြန်ကိုဒီများအကျိုးပြောပါခင်ဗျာအေးအေး ဘော အိုး နေ ငါချောခေါ်စီ တော့မယ်နော် အိုးအစင်ပါဗျာမဆင်သုံးနေပြတဲ့ခံပြီးရှုံးနေတာပါဖြစ်ပါတယ်ရိုက်ပါခင်ဗျာ